ไม่ใช่ว่าอะไรซะไม่ใช่ว่ากูไม่มาช่องหน้าซะไม่ใส่ไปสิตะวิฟีဖြစ်တော့မလားမဖြစ်ဘူးဆိုတော့အတန်ကြီးနဲ့လူအုပ်ကြီးအုပ်လိုက်ခြင်းတိုင်းကြီးကူးကုန်ပြီဆိုတာကြီးရတယ်တော်တော်ကြီးကောင်းကွာဆိုမီးပြန်တောက်သွားအရင်ကလောင်းမဖြန့်ခြင်းဘူးဆိုရင်စိတ်နဲ့ကြိုးစားတယ်ဒီချိန်ကြီးမှာကြီးကောင်ကြီးမာကြီးဖြစ်သွားတော့မှာလောင်းဝပြန်ဖြန့်ဆိုတော့ရှက်စရာကြီးလေနော်ဟိုတော်တော်လေးနဲ
အကျွေးဆက်ဖို့ဆိုတာနောက်မှာပေါ့နော်လောစဲလက်တလောဒီသားစုကိစ္စလေးဖြေရှင်းတာမျိုးပါပဲထက်အဓိကတော့ဖြစ်ပါတယ်လူတွေတန်းနေမရှိပဲမရှိရရတဲ့ဟာလေးကိုထက်အမြဲတမ်းလှူရတဲ့အမြဲတည့်ပေါ့နော်ဟုတ်
ကောင်းဆုံးပဲကြိုးစားပြီးတော့လည်းဖြစ်ရှင်းပါတယ်အဲ့တော့တတ်နိုင်ဆုံးဟိုငယ်ရဲမောင်းတင်တာပေါ့နော်ကိုယ့်ကိုတိတက်ပြီးတော့လုံနိုင်ကန်နိုင်တဲ့ရွယ်စားပြီးဆယ်တန်းပြီးတဲ့စားပြီးတော့ကိုယ့်ချက်ကိုယ့်ရဲ့ကိုကြိုးစားတယ်အင်းကလောကမှာဖြန့်ကျင်လို့ဆိုရင်စိတ်နဲ့ကြိုးစားတယ်ဒီချိန်မှာကြီးကောင်ကြီးမာကြီးဖြစ်သွားတော့မှာလောကပြန်ဖြန့်ဆိုတော့ရှက်စရာကြီးပေါ့အဲ့တော့
ตัดเตียอยู่ดาไม่ล้วยอูเนาะตลอดๆเหมียวบ่กลางน่ะอะลูกอัตตะอัตตะกะตลอดบ่รู้มาเปลี่ยนไม่อ่ะเฉยๆเปลี่ยนไม่ได้อะไรเตียเตียกูอะลูกๆนี้ฉิ่งๆๆๆกงๆๆว่าอะไรเนี่ยยังน่ะเหมียวบ่กลางน่ะตุ้ยไม่ได้ป่ะเนาะแพลนเนาะไอ้โควิด ก็คือโมดิเวชั่นเปลี่ยนไปพี่แล้วเปลี่ยนอะคู่เนี่ยมันก็เปลี่ยนตีซะออกพี่တော့มั้ยพี่တော့มั้ยဆိုရဲ့စိတ်เนี่ยပေါ့เนาะပြီးတော့มั้ยပြီးတော့มั้ยတော့အခုเนเน่โมดิเวชั่นนี้ဖြစ်လာတယ်เนเน่ဘิสเนสนี้เนเน่เปลี่ยนပြီးတော့စိတ်ဝင်စားလာတယ်စာအုပ်တွေဖတ်လာတယ်အရင်လိုအရင်စိတ်ညစ်တယ်အဲ့လိုမျိုးနဲ့နေပြီးတော့တင်းတင်းကုန်သွားမဟုတ်ပဲねအခုဆိုရင်ဟိုဟာမီနီ MB online class တွေတက်တဲ့နဲ့တက်နေရယ်နောက်လုပ်ရခါကြလို့ရှိရင်เนเน่ဆပိုးဆွေးရမှာเนาะအဲ့တနေ့တက်တယ်ပြီးတော့ဒီအလုပ်နဲ့ပတ်သက်တာတွေလေ့လာတယ်စာအုပ် စာပေဖတ်တယ်အဲ့လိုမျိုးတွေလုပ်နေချိန်မှာတက်ဝေးဆိုတဲ့အတိုင်းပြန်ကြာတော့เนเน่တော့ကြာချင်တယ် depression เนเน่တော့ဝင်ချင်တယ်ဒါပေမဲ့ပြန်ပြီးတော့ကိုယ့်ကိုယ် motivation ပြန်ယူထားပါတယ်